အားလုံးမင်္ဂလာပါခင်ဗျာမကြာခင်ကမှပေါ်ထွက်လာပြီးအရန်အသုံးဝင်တဲ့တရုတ်နိုင်ငံကထုတ်လိုက်တဲ့ Dola AI ကိုလက်တွေ့သုံးပြသွားပါမယ်လေ့လာကြည့်ပါအောင်ခင်ဗျာare slanted, my reflection's still there. The marquees, they all read now, appearing nowhere, appearing nowhere, now appearing nowhere. ။ဆိုင်ရာတွေကိုအမြဲဝေမျှပေးနေတဲ့ channel ဖြစ်ပါတယ်ခင်ဗျာ Like and subscribe လုပ်ပေးခြင်းဖြင့်အားပေးခဲ့ပါအောင်ခင်ဗျာအားလုံးကိုလေးစားချစ်ခင်လျက်ပါ